ပကြီအောင်ထက်လွင်ရဲ့ Do Hearts of Myanmar လို့အမည်ပေးထားတဲ့လေးချိန်မြောက်တကူတော်ပကြီးပြပွဲပကြီအောင်ထက်လွင်ကို1992ခုနှစ်တွင်အီယော်ရီတိုင်းဘန်တလုံမြို့တွင်ဝေးဖွားခဲ့တယ်လို့သိရပါတယ်ရန်ကုန်အမျိုးသားယဉ်ကျေးမှုတက္ကသိုလ်မှပကြီအထူးပြုဝဲကိုရရှိခဲ့သူတဦးလည်းဖြစ်ပါတယ်ပကြီဆရာကြီးများဖြစ်ကြသောဦးမိုးညိုဦးအောင်တင်ဦးမြင့်နိုင်တို့ထံတွင်ပကြီပညာကိုဆက်လက်သင်ယူခဲ့သူဖြစ်ပါတယ်ခုပြပွဲမှာတော့ရန်ကုန်မြို့ရဲ့ကိုလိုနီတိုက်တာအဆောက်အုံများမြန်မာပြည်အနှံ့ပြားမှာရှိတဲ့ဖျားချောင်းကံပုံရိပ်များချစ်စပွဲတောတောင်ရှူကင်းများကိုအနောက်တိုင်းပကြီရေးဟန်ကိုအခြေခံပြီးရေစေးရဲ့အနှစ်ရေစေးရဲ့အရသာကိုပေါ်လွင်အောင်အကြောင်းအရာတစ်ခုချင်းစီအတွက်ထိထိမိမိပိုင်ပိုင်နိုင်နိုင်ရေးဆွဲထားတဲ့လက်ရာပကြီကားတွေကိုပြင်မြင်ကြည့်ရှုခဲ့ရပါတယ်ပကြီအောင်ထွက်လွင်ဟာအဖွဲ့လိုက်ပကြီပြပွဲတွေမှာပါဝင်ပြသခဲ့ပြီးယခု၄ချိန်မြောက်တကူတော့ပြပွဲကိုတော့32လမ်းအောက်ဘလောက်မှာရှိတဲ့ Cloud 31 Gallery မှာပြုလုပ်သွားခဲ့ပါတယ်။အဲကျွန်တော်ပထမတက်ဆိုလို့ပြီးတဲ့အစပြီးတော့လုပ်ဖို့စဉ်းစားထားတာပေါ့နော်။စဉ်းစားထားပြီးတော့ကျွန်တော်မန္တလေးကိုကျွန်တော်တလအော်တိုခရီးစဉ်အနေနဲ့ထွက်လိုက်တယ်။အဲမန္တလေးအော်တိုခရီးစဉ်မှာရေးခဲ့တဲ့ကားတွေအဲရေးခဲ့တဲ့ကားတွေရဲ့ကျွန်တော်ဒီရန်ကုန်မှာရေးထားတဲ့ကားတွေကိုပေါင်းပြီးတော့ကျွန်တော်အဲပွဲလေးလုပ်ဖြစ်တာပေါ့ဟုတ ကျွန်တော်ဒီရန်ကုန်ဒေါင်းတောင်းကိုရေးပြတာတော့ကျွန်တော်ရန်ကုန်မြို့မှာပဲနေဖြစ်နေပေါ့နော်ရန်ကုန်မှာပဲနေဖြစ်တဲ့အခါကျတော့ကျွန်တော်ဒီကမြင်ကွင်းတွေကိုကျွန်တော်ရေးရင်းရင်းနဲ့ပဲပို့ပြီးတော့ကြိုက်လာတာပေါ့နော်ကြိုက်လာတယ်နှစ်သက်လာတယ်ဆိုတော့ကျွန်တော်ရန်ကုန်ပို့ပြီးတော့ရေးကျင်လာတယ်အဲဒါကြောင့်မလို့ပဲရန်ကုန်ကမြင်ကွင်းတွေကိုရေးပြတာပေါ့နော်နောက်ဒီကိုလိုနီအဆောက်အဦတွေဆိုတာလည်းကျွန်တော်တို့ဒီဟိုဘယ်လိုပြောမလဲအရင်ကငကိုအင်္ဂလိပ်ဆိုရခဲ့ပေါ့နော်အင်္ဂလိပ်ကဆောက်ခဲ့တဲ့အဆောက်အဦတွေကတကယ်ကိုခိုင်ခန့်ပြီးတော့ခန်းနာတယ်ပေါ့နော်အဲ့ဆောက်အဦတွေကိုကိုကိုတိုင်ကလည်းကြိုက်တာလည်းပါတယ်အဲ့ဒါနဲ့ဟိုကျွန်တော်ရန်ကုန်တောင်းတောင်းနဲ့တွဲပြီးတော့ကျွန်တော်ရေးဖြစ်တာပေါ့နော်ကျွန်တော်ဒီရည်စည်းရတဲ့ပကြီးရကိုအောင်တက်လွင်ကိုတည်တာကြားပါပြီသူရဲ့ဝါတာကလာလေးကိုကျွန်တော်ဒီဇိုင်းမမကြည့်ရမှာမာသွားတွေ့လဲဆိုတော့သူကဒီဝါတာကလာကိုပမ်မနန်နဲ့ရင်းနေတဲ့လူငယ်ပကြီးစရာတစ်ယောက်ဖြစ်တော့သူတွေ့ပါတယ်နောက်သူရဲ့ခံစားမှုကဘာလဲဆိုတော့သူတည်ချင်တာလေးကိုတေချာမိမိရဲ့ရရင်းနေတာအဲသူရဲ့ထူးခြားမှုပဲအဲတော့သူရည်စည်းရဲ့အချီနဲ့ရည်စည်းရဲ့သဘောတဘာဘာသူတော်တော်နားလေတဲ့ပကြီးစရာတစ်ယောက်ဖြစ်တယ်လို့ကျွန်တော်လေးလာသုံးသပ်မိတယ်။အခုသူရဲ့ပကြီကားလေးလေးလာကျွန်တော်တော်တော်အားရမိပါတယ်။နောက်မြန်မာပြည်ရဲ့အငွေသက်လေးတွေပါတယ်မြန်မာလူရဲ့ငွေသက်ပါတယ်တော့ကျွန်တော်အားရချင်တာမိပါတယ်။ကျွန်တော်အခုရေးနေတဲ့ပုံစံကတော့ဟိုအမြင်အဖြစ်ခြုံပြောရရင်တော့ကျွန်တော်တို့ကဟိုအနောက်တိုင်းရေးဟန်ပါပါတယ်နောက်တိုင်းနီးစနစ်တွေဟိုအခြေခံပြီးတော့ရေးတာပေါ့နော်အဲဟိုနောက်ပြီးတော့တစ်ခုရှိတာကျွန်တော်တို့ကဟိုကျွန်တော်တူးတဲ့အနေနဲ့ကျွန်တော်ခံစားပြီးတော့ပြောရရင်
ကျွန်တော်တို့ကရေစည်ရေးတယ်ပေါ့နော်ရေစည်ရေးတဲ့အခါမှာကျွန်တော်ကဝါတာကလာရဲ့ treatment ကိုအများသောအဖြစ်သုံးပြုပြီးတော့ရေးတယ်အဲကျွန်တော်ဆရာပြောဦးတယ်ဆရာမျက်နှာရင် तू က तू ဟိုပေါ့နော်ဟိုတယောတီးလို့ရှိရှင်တော့တယောတန်ထွက်ဖို့တော့လိုတယ်ပေါ့နော်တယောတီးပြီးတော့စနေရအတန်ဖြစ်နေလို့အဆင်မပြေဘူးပေါ့နော်အဲဆိုတဲ့အခါကျတော့ရေစည်ဆိုတာလည်းဒီလိုပါပဲရေစည်ရေးတဲ့အခါမှာရေရတာလေးကိုပေါ်စီခြင်းနဲ့အတွက်ကြောင့်မလို့ရေ effect တွေ treatment တွေကိုအများဆုံးအသုံးချပြီးတော့ water color ကားလေးအရသာလေးပုံရေးပြတာပေါ့နော်အဲအဲ့လိုပါပဲဟုတ်ကျွန်တော်ရေစည်းကလေကျွန်တော်တို့ကရေစည်းမှုတုတ်တုံมาတဲ့ကကျွန်တော်တို့ရေစည်းကိုအရင်ဆုံးထိတွေ့ရတာပေါ့နော်မီဒီယာနေတိုင်းမှာဆိုတဲ့အခါကျတော့ကျွန်တော်တို့ first year တဲ့ကဝါတာကလာတင်ရတယ်အဲတက်ကြီးက diploma အားလုံးပေါ့နော်အကုန်တင်ရတယ်ဆိုတဲ့အခါကျတော့ဟိုကျွန်တော်တို့နဲ့ပို့ပြီးတော့ရင်းနှီးတဲ့မီဒီယာကဝါတာကလာဖြစ်နေတာပေါ့နော်ဝါတာကလာဖြစ်နေတော့ကျွန်တော်ကလေရင်းနေနေဟိုပဲဒီဝါတာကလာကိုပဲချက်တယ်ပေါ့နော်ဝါတာကလာကိုချက်တော့ဝါတာကလာကိုပဲစက်တိုက်ရေးပြသွားတာပေါ့ဒီပြင်းနဲ့တခြားမီဒီယာဘက်ကကိုကအာယုံမကြပြပဲနဲ့ဝါတာကလာကိုပဲဒီဇိုင်းမှန်မှန်ရေးလာခဲ့တာပေါ့နော်